Che sava, i due sava il ovo. Oh, lo dico no. Cioè, no? Ma se tu allora me stati in Cina. ว่าไปดูก่อนตําบะนะวันละบาเออเอาเดี๋ยวอ่ะนี่กินเนี่ยกูจะมาปองว่าเลยด้วยตรงนั้นกูมีเนี่ยล่ะสุกเลยจะไต่ได้กันนี้ไปเก๋เอาเดี๋ยวนะว้าเอาบาละมากระวงเอาผิดออกบาเนาะ ก็ไปเลยออกไหนแล้วครับไปดูด้วยเนาะเชียร์โพสิชั่วๆบาเนี่ยเชียร์ครับเชียร์ครับเชียร์มาเอาบาครับเอาบาครับมาบ่เลยเอาเดี๋ยวไปมาบ่ไปบาเนาะครับเชียร์มาไว้ดีกว่าดิ ก็เลยไปกันไปกันมาเนี่ยเนาะไปไปมีนะครับเนาะเนาะไปลงมีนะไปลงแกมาเนี่ยเนาะไปไปมีนะไปลงแกมาเนี่ยเฮ้ยตาไปใช่มั้ยเนาะทุนอีหลาวอ่ะไอ้กูทุนมานอนหลาวไอ้กูทุนมานอนหลาวล่วงไปแล้วนะกูทุนมานอนเสร็จแล้วกูจะอยู่ซูซูเสร็จแล้วยกช้อตรงเนี่ย เราชอบเราชอบพี่เลยพี่ทำเอาน้ำยันอะไรเลยเฮ้ยมาทำไมมาเก่าวันโอ้ยนะเนาะปลาหน้าด้วยพี่ยังไงโอ้ฮะพี่ยังไม่ตายเลยปลาหน้าพี่ก็โตเหมือนพ่อพี่ก็ทำดูว่ามาเลยอันนี้เรียกว่าการมาเดือดร้อนเนาะดูว่ามาโอ้ชาวเชียงวันดูเฉยๆอย่างเนาะวันวันวันได้อาทิตย์เดียว เดี๋ยวนะไปดูอะไรกันไปเซมาบ้างแล้วเดี๋ยวนะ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 เดี๋
ပြန်မျိုးလေးစာပြီးပိုက်တူးတယ်ဗျာလူတတိပြန်တော့စာပြီးချိန်ပြီးပါတယ်ဟုတ်ကဲ့အချစ်တော်တော့အမေဟိုလူလေးကလည်းပါလေးကတော့ဒီကနေ့မှဒီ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 လေးကလည်းပါလေးကတော့ဒီကနေ့မှ
လေးပါ။အာ။ပြီးပါဘူးနော်။ရှင်အားရှင်ပြီးပါကြအောင်။ကတိတူးပါဗျာနော်။ဘာလို့ချိန်ပါလဲ။ဒီသတိပါ2 3ပါအဲဒီကတော့မလေးနဲ့ကြောင်းပြုတ်တော့ပြုတ်မစုံတော့နားတယ်ဒီစမောပြန်နေအားကြောင်းဟောပါဒီရောသွားယူရမှာကတော့နော်ကြည့်ရအောင်။ကဲဝေးသွားတယ်ဗျာနော်။ဟောလေးကန်လိုက်တဲ့အချင်းကတော့ဝေးသွားပါတယ်။ရတဲ့ကတော့3 4 5 ဟောကလည်းကောင်းနေတယ်တဖိုင်းဖိုင်းနေ။ဟောတယ်။တဖိုင်းဖိုင်းနေ3 4ပါ
ကျေကူကောင်းတော့4 3ပါဗျာနော်ဖြစ်သွားပါဗျာရပါတယ်ဟုတ်3 4ပါတယ်ခလေးကဒီကွဲကတော့ဟုတ်ပါဗျာအမကတော့3 4ဖြစ်သွားပြီဗျာနော်ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ ဝေးသွားတယ်ဗျာနော်။ကောင်းလေးရဲ့ကန်ချင်းဝေးသွားတယ်ဗျာ။မတူ4ဖြစ်သွားပြီဗျာနော်။ဟုတ်ပါဗျာ။ဟုတ်။ကောင်းတယ်ဗျာမူလေးရဲ့ဗတ်ချင်းနော်။မူလေးရဲ့ဗတ်ချင်းတော့ကောင်းတယ်ဗျာ။မူလေးရဲ့ပချင်းပလောပါ။ကဲမတက်တော့ရ5ဖိုးတော့ရနော်။5ဖိုးပါ။ sabe chain 4 5 amak ga ba na man le ya le sabe chain abi ni ya da da lo de okay ba ya jesus tin ba de myo le sabe kaung ne no de nation le kwe ma ai main khan myo kaung ne bya no sabe chain 4 5 ya no ya ni kon no dia ma ma la do ra jam ba go ha do ra jam ba ba go oh kon ne ya no ti de se jin ya lo de ke u chao sia ko ya no go ba ba ပါပါလေကျွန်းစက်ပါနော်။အနေနဲ့မှာသွားတယ်ဗျာနော်။အဲ့တော့ချင်းရမြန်တဲ့အတွက်ထားရဲရှိပါဘူး။ချင်းကကန်ချင်းရမြန်သွားတဲ့တော်တော်ပေါ့နော်။ဟုတ်ပါတယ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 ်။
ကာလိုက်မှာပို့ရည်မတူဖိုင်ရောဗျာနော်အမကတော့ဟုတ်တော့ဗောနော်ဟုတ်တယ်ဗျာဟုတ်တယ်ကိုမင်းခန့်ပြောနော်ဟုတ်ဖိုင်ဟောကိုမင်းခန့်ပြောပြောင်းနေရလာစိမ့်ကားနေသာမန်စိမ့်ဖိုင်ဟောပါဗျာရှင်းမီတွေကိုကောင်းတယ်ဗျာဟုတ်တယ်ဗျာကောင်းကြတယ်ဗျာနော်အမတူကတော့အမတူဖိုင်ရောဗျာနော်အမကတော့ဒါတော့ဆက်တဲ့ဘူကလည်းကွင်းပါဘူးအာကောင်းတယ်ဗျာမျိုးလေးစောက်ရေပေါက်သွားပြီဗျာနော်မတက်ပြီဗျာနော်မျိုးလေးတော့ဆစ်5ပါပေါက်ပါနော်ဒီနေ့ဘယ်လိုင်းကိုပေါက်သွားကြလဲ5ပေါက်ပြီဆာဗစ်ချင်းဆာဗစ်ချင်း5ဆစ်ဗျာနော်5ရတော့ဟုတ်ကဲ့ဆိုတော့အားဖြင့်ဆာဗစ်ပေါက်ပေါက်ပါပါဆစ်5ဟောပါကဲမတူဆစ်ဟောသွားဗျာနော်ဟုတ်တယ်ပေါက်တယ်ဗျာနော်စာပြချင်းဟောပါဘာပိုက်တိုးတယ်ဗျာနော်ဟောကဲမျိုးလေးစာပြလေလုံးကွာတိပေါက်သွားတယ်ဗျာနော်မတက်သွားပြီဗျာနော်76ကဲမျိုးလေးစာပြလုံးကတော့ပေါက်သွားတယ်တို့ဘာသာအောင်ခိုင်းခိုင်းပါတော့အဲ့ဒါတော့ညာလုံးအိတ်ရအောင်ညာလုံးအိတ်ရအောင်ဟိုရူတို့ပါအာကောင်းတယ်ဗျာမင်းလေးစားချက်ပေါက်ပြန်ပြီဗျာနော်မတက်သွားပြီဗျာနော်အိတ်စစ်ဖြစ်သွားပြီဗျာနော်ဟုတ်ပါဘူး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 
ကျွန်မလေးစားပေးပြန်တော့ပြင်မယ်အိတ်စစ်ပါအမကတော့နော်အားချေးတယ်ဟုတ်တယ်ဗျအားပေးပြန်တော့စားပေးချင်းစစ်ဒါလည်းအိတ်ပါကဲကိုကတော့စားပေးချင်းစစ်အိတ်ဟုတ်ကဲ့ကိုကအိတ်စစ်ပြန်တော့စားပေးချင်းအိတ်စစ်ပါအောင်နေပါဆက်ကောင်းအိတ်ပါတော့ကဲအမကတော့ဆက်အိတ်ပဲဗျာနော်ဘွားတိစားပေးတော်မနောင်လားထုံးနောင်မဟုတ်ဘူးဗျာနော်ထုံးနောင်ဟိုဘက်မှာပါဗျာနော်ဒီနေ့ဒီနားကြေးပွဲပါနော်အေးအော်ဆက်ကြည့်လိုက်ဟိုဗျာဘယ်ဒီဆိုနော်ဟိုဘူးဆိုရတော့အမကဒူသွားပြီဗျာနော်ဒီနေ့တင်ကြေးပွဲဆိုဖြစ်နိုင်လားတဲ့ညာလိုက်ပါထုထုအော်ဆာဗီချင်းအေးဟောပါအေးဟောပါဗျာနော်ဆာဗီချင်းသွားပြီဗျာနော်ဟုတ်ကဲ့ဘယ်ကောင်ဝင်မှာပါလဲเนาะမကအေးရောပါเนาะဟေးကျော်ရစ်စာရီလုံးပေါက်သွားပြီเนาะ9 8ဖြစ်သွားပြီ9 8ဖြစ်သွားပါပြီမလုံးနဲ့မလုံးနဲ့ဟိုးဘဲပါเนาะဟေးပေါ့ပါမှာနော်ကြောင်းလိုက်တာတော့ရိုးရပြီးကြံနေတယ်လေသာမစ်စိ8 9ပါလေ8 9ဟောကွာလေးဘက်ကတားတယ်အဲ့တော့ပွဲပြီးမှတင်တယ်ကတော့စိတ်ပါပါအောင်လေမောင်လေးဟိုင်းနေဟိုင်းပါဗျာမောင်လေးမောင်လေးဟိုင်းပါဘွားတိလို့ကွယ်နှစ်ပွဲပြန်မှတ်ပါလေဗျာနော်ရောရောအဲ့ဒါတောင်းလိုက်ကွာဟိုးကောင်းပါနော်ဟိုးလာတယ်ကောင်းတယ်ဗျာဆယ်တော့တန်းအိတ်ပါဗျာနော်ဒီကနေဟိုမှာကတန်းအိတ်ဗျာနော်ကဲလက်အိတ်ဗျာမှာကတော့ကဲဘာလို့ဘာကမှတ်တက်တယ်ဗျ8ဖြစ်သွားပါဗျာ11 8ဖြစ်သွားပြီနော်စားပစ်ချိန်ပါဗျာဘာလို့ကစားပစ်ဆိုတာမျိုးလေးတက်စီးတွင်းကိုဝင်ကြဗျာတဲ့မလေးအော်ဗီကိုကိုတယ်အေးပါအေးရောရောမင်းလှုပ်တာပါပြန်မလေးပြရဲဆယ်လေးဟုတ်ပြင်ပါဗျာနော်ဟောဟိုလိုဟိုလိုဟုတ်ကြဘူးကြောက်ဘူးကြောက်ဘူးအေးဟောင်းနေပါလေမင်းအော်လားလေမင်းလေးတဲ့တန်လာခဏသာတူဘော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 အဲ့ဒါကိုရောက်မှာကတော့11 8ပြန်နော်11 11 8ပါကိုကျော်ကိုကြီးဟိတာ8အစားပဲချင်11ပါဗျာနော်အကောထိုင်ရတဲ့အစားပဲချင်11ပါအစားပဲချင်စိမ်းပါကိုကျော်ကိုရောက်မှာပါဟိုကိုရောက်ဝိုးချော်ပါဗျာနော်ဒီတပွဲပဲရတယ်နော်ဟင်ကဲဒီလေးစာပြီးဖိုက်တူးတော့ရအစားပဲချင်11 8ပါနော်11 8เซเรโวคว้นมาบ่เนาะอู้ว่าเซเรโวคว้นมาบ่เปียโอ้เฮ้ยๆกาวซาบิเจนเฮ้ยเฮ้ย11มาเดี๋ยวนี้ซาบิกาไปทูตัวเลยเนาะซาบิเจนมาเปีย11 8นะวอริซาบิบ่อ้อ
ဝေးပါတယ်ကြက်ဝေးသွားတယ်ဗျဝါဒီစာပဲเนาะစာပဲအပြိုင်နေပွဲပါတဲ့ကျွန်တော်ကမှာကျွန်တော်ကိုယ်အကောက်ကဒုစရဖြစ်သွားတယ်ဝေးဝေးဆင်းမိရတော့ပြန်လုပ်ပြန်ပြန်ပြန်เลเวลมาเปียเนาะซาบิเชมมาเอ้ยเลเวลมาบูลิซาบิบูลิซาบิไปดูเลยเปียดูซาบิอ่ะวินโอบาเซนนี่มาอยู่คู่ชิงไม่เอเดอูล่ะด่าอีไม่เอเดอูเปียเนาะเอียก็เอนี่บาบิด่าอีไม่เอเดอูเปียซาบิเชมมาเลเวลไอ้บาเวဟိုကစနေကြလာတော့ငါကောက်လို့အေးအလေးပေးမှာလူလေးစားပေးပါဝေးပါလူစားပေးဝေးသွားတယ်ဗျပြောင်းလာပါဗျဒီကခါကြီးချင်းကောက်ပေးရုံနေဟာချင်းကောက်ပေးကြအောင်လဲမအေးပါနော်အဲကောရီစားပေးပိုက်တူးသွားတယ်ဗျနော်အေးအလေးပေးမှာအေးအလေးပေးမှာကဲသူဆိုတော့စားပေးချိန်ပါမယ်เอ้ยอะไรเนี่ยแกดูเลซาไปลงมาแล้วปอกตัวไปเนาะดูเลโดก็อ่ําตัดตัวไปเนาะ9 11มา9ยูบุรีครับยายูบุรีครับจ้าวหน่อยอะไรမျိုးเลไทซิงกวยมาเนี่ยก้าวจ๋าไปเลยเนาะวอลเลย์โดเลยก้าวมาเลยแม่ทําไมแม่ทําไมไม่ปอกကြာလာတယ်ဟောက်မလဲဟောက်လိုက်တယ်ဟောက်လိုက်ဦးဇင်းကိုထိုင်ခိုင်းလိုက်ပါအောင်ဟိုလေဦးဇင်းကမအားဘူးရကွကြွကြွရနော်ခွေးကြွကြွရဦးဇင်းကမအားလို့ပါနော်ကဲဆိုရင်တော့အလဲပြင်ပါဦးဇင်းကတော့ထိုင်မှာမဟုတ်ဘူးသာပဲချင်ကဲမကတော့11 night じゃနော်လေမဆယ်တဲ့ဘွားပဲနားလဲကိုဆယ်တဲ့ဘွားကျွန်တော်ရှမ်းလေးကျွန်းတော့ရန်တော့ရှမ်းလေးကျွန်းတိုင်းထိုင်စီတိုင်းနားပါဗျာရှမ်းလေးကျွန်းတောင်ပန်းဘောနော်အမအော်ဝေးပါအောင်ဘလို့တဲ့နိုင်လဲပန်းဗျာနော်မျိုးလေးတို့ဘက်ကကိုမပါဒီဘက်ကစက်တမဗျာနော်နိုင်လဲပန်းပါမျိုးလေးစားပေးဗျာနော်မျိုးလေးစားပေးတလုံးပေါက်သွားပြီဗျာနော်ကျွန်တော်လေးစားပြီးတလုံးပေါက်သွားပြီအဲ့မှတ်တက်တယ်ဗျာနော်နိုင်တန်းလဲပန်းပါနော်တန်းလဲပန်းကျွန်တော်လေးစားပြီးဗျာနော်ပိုက်ထောက်ပြီးတော့နော်တန်းလဲပုတ်ချင်းอ่ะပိုက်ထောက်ပြီးတော့နော်ဒီတော့မကြခဲ့တာကြခိုင်းလဲအမှတ်ပဲဗျာလဲပန်းတန်းပါဗျာနော်အမှတ်ကတော့ဟုတ်တယ်လေးနာပါဘာလဲဝိုင်းရချို့ပါလေအော်တော့လာပါဘူး။ဟေး။ဒီနေ့ဖိုက်တိုးသွားတဲ့အတွက်ဝါရီကအမှတ်တက်တယ်ဗျာနော်။တန်းဖြစ်သွားပါဘူး။တွေ့တန်းဖြစ်သွားပြီဗျ။တူတူပဲဝင်နိုင်သွားလဲကိုတဲ့။တူတူပွဲကမစားသေးဘူးဗျာနော်။3 3ရုပ်ပွဲအင်ခတ်တာပါဒီမှာနော်။တူတူပွဲကတော့အချိန်မရရင်ကတော့ဒီနေ့မခတ်တော့ဘူးဗျာနော်။ဟေး။ဝါရီစားပြီအမှတ်ထက်တက်တယ်ဗျာနော်။ตัดดิละบาเนาะโอ้ยาวอยู่เอาไปนี่ล่ะจองนะโอ้ยาวจ้ะลงเลยโอ้โหโอเคมาก็တော့ဟုတ်တန်းဗျာเนาะဘာတိတော့ဘာကဟုတ်ဟုတ်တန်းပါဗျာเนาะโอเคစားပြီးချိန်ဗျာတန်းဟုတ်ပါတန်းဟုတ်ပါ
那个干嘛来着的？好的，不要过，那谁来不过？那谁来不过？我把过，那。跟刘丽稍微抱多了点，那。好嘛，刘丽稍微，你说呢？阿龙抱的多。那边好吧？那。那边好吧。你这边。这边，这边真好，来吧，来。我的沙贝哥。哎，过来这边，过来一点，喏，过来来完别多一点，过来这边。对，那边关。那个那边关嘛，别弄。干他过，过去。给稍微切一块来嘛，别弄。那关来嘛，喏。对，三分钱，来万块钱呢？来万块。你干啥？干啥？三分钱嘛。将来可以进嘛的，好吧？好的呀。对，那个半来万元呢？好嘛，喏。好嘞，喏，好嘞。要把钱都来来提啊。来半半嘛，喏。来半半。回家了。这关于来往嘛，别弄。啊，那听说光家的别弄。关于来往的。这那个来往关呀，来往关过去呢。大哥买个杯来吧，喏。杯，那边怪嘛，有的。都不用扫呀，这个边，那个喏，这里不用扫了吧？这怪你来吧，边喏。嘿，大哥们，这里边嘛，这瓜地又不干，奶多来边喏。我的有个，你问我了，我的有个奶过来的，喏。那，